ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ရန်ကုန်မြို့အတွင်းမှာကျင်းပပြုလုပ်နေတဲ့အခမ်းအနားတွေကိုရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြင့်ကွင်းကျေးအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီနေ့အခမ်းအနားကိုတော့ရန်ကုန်မြို့မှာရှိတဲ့ကြိုက်ကစံအားကစားကွင်းမှာမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့29ချိန်မြောက်ရဲချုပ်တခွန်ဆိုင်တိုင်းပြေးခုံပြေးပြိုင်ပွဲများမှာပါဝင်ရှင်ပြိုင်နေကြတဲ့မြင့်ကွင်းများကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါရစေခင်ဗျာ။ရန်ကုန်မြို့ကြိုက်ကစံအားကစားကွင်းမှာကျင်းပပြုလုပ်တဲ့ပြေးခုံပြေးအားကစားပြိုင်ပွဲများကိုတော့မြန်မာနိုင်ငံအတွင်းရှိတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးမှာတာဝန်ထမ်းဆောင်နေကြတဲ့ရဲတပ်ဖွဲ့ဝင်ဝန်ထမ်းများလာရောက်ရှင်ပြိုင်ကြတာဖြစ်ပြီးပြိုင်ပွဲများကိုတော့နနက်9နာရီခွဲမှစတင်ကအားကစားပြိုင်ပွဲအမျိုးအစားလိုက်အုပ်စုများခွဲကရှင်ပြိုင်ခဲ့ကြပါတယ်ပြေးခုံပြေးပြိုင်ပွဲအားကစားပြိုင်ပွဲများကိုတော့2016ခုနှစ်ဇန်နဝါရီလ29ရက်နေ့မှဇန်နဝါရီလ29ရက်နေ့အထိ3ရက်တိုင်တိုင်ကျင်းပပြုလုပ်သွားမှာဖြစ်ပါတယ်မြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့ပြေးခုံပြေးပြိုင်ပွဲကျင်းပပြုလုပ်ရတဲ့အကြောင်းများကိုတာဝန်ရှိသူတို့အားတွေ့ဆုံမေးမြန်းပြခဲ့ပါတယ်ဒီမြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့ပေါ့နော်ဒီပြေးခုံပြေးပြိုင်ပွဲကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်ကိုသိရှိကြပါတယ်ခင်ဗျာဟိုမြန်မာနိုင်ငံရဲတပ်ဖွဲ့ရဲချုပ်တကွန်ဆိုင်ပြိုင်ပွဲပြေးခုံပြေးကျင်းပရတဲ့ရည်ရွယ်ချက်ကတော့ဒီဟိုရဲချုပ်တိုင်းပြိုင်ပွဲမှာတဆင့်ပြည်ထဲရေးလက်ရွေးစင်တွေပေါ်ထွန်းမှုရယ်ပြည်ထဲရေးလက်ရွေးစင်မှာတဆင့်မြန်မာနိုင်ငံလက်ရွေးစင်အားကစားသမားတွေပေါ်ထွန်းမှုအတွက်ရည်ရွယ်ပါတယ်ဟုတ်ကဲ့ပါပြိုင်ပွဲဝင်တွေပေါ့နော်ပါဝင်ရှင်ပြိုင်နဲ့ပြိုင်ပွဲဝင်အရေးအတွက်နဲ့ဒီပြိုင်ပွဲဝင်တွေကိုဖိတ်ခေါ်ပုံအစီအစဉ်ရောလည်းသိရှိကြပါတယ်ဟိုပြိုင်ပွဲဝင်အရေးအတွက်ကတော့နီးပြအုပ်ချုပ်ပါဝင်318ဦးပါပြိုင်ပွဲအဖွဲ့ဝင်အားကစားသမားဦးရေကတော့292ဦးပါနောက်တစ်ခါဟိုဖိတ်ခေါ်ပုံကြတော့ဒီရဲချုပ်တကွန်ဆိုင်တိုင်းကနှစ်စဉ်နှစ်ပိုင်းနှစ်တိုင်းဒီဇန်နဝါရီလဆိုမြဲကျင်းပပါတယ်ကျင်းပဖို့နီးတဲ့ရက်အလိုမှာပေါ့နော်တိုင်းတက်ဖွဲ့တွေကိုပါဝင်မှုအတွက်ကြေးနန်းတွေထုတ်ပေးရပါတယ်သက်ဆိုင်ရာတိုင်းတက်ဖွဲ့တွေကိုအားကစားသမားတွေကိုကြိုတင်လေ့ကျင့်ထားဖို့ပေါ့နော်အဲ့လိုမျိုးခေါ်ယူပါတယ်ဟုတ်ကဲ့ပါဒီနေ့ပါပေါ့နော်ဒီပြိုင်ပွဲဝင်တွေအတွက်ပေးရချင်းမြင့်သွားမယ်ဆုတစိတ်များနဲ့ပတ်သက်ပြီးတော့လည်းသိချင်ပါတယ်စုတစိတ်ကတော့ဟိုသူတို့ပထမစုဆိုအဲ့လိုကလပ်ကလေးတွေပေးပါတယ်ပထမဒုတိယတတိယငွေသားနေရတော့3000 2000 1000ချင်းမြင့်ပြီးတော့ဟိုရွှေ3ခုနဲ့ရွှေ3ခုရဲ့ရွှေ3ခုအထက်ရတဲ့လူတွေကြတော့အထူးစုအနေနဲ့3000ထပ်ချင်းမြင့်ပါတယ်ဟုတ်ကဲ့ပါဒီမြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့ပေါ့နော်ဒီပြေကွန်ပြေပြိုင်ပွဲအပြင်အခြားလှုပ်ရှားမှုတွေရှိရင်လည်းပြောပြပေးပါခင်ဗျာဟုတ်ကဲ့ဟိုအခြားလှုပ်ရှားမှုတွေကတော့အများကြီးရှိပါတယ်ဟိုကျွန်တော်ကတော့ဒီပြေးခုံပြင်းနဲ့ပတ်သက်တဲ့တာဝန်ယူထားတဲ့ director မှုနှစ်စဉ်နှစ်တိုင်းဒီတာဝန်ကိုယူရပါတယ်။ဟုတ်ကဲ့ပါဒီနေ့မှာပေါ့နော်ဒီမြန်မာနိုင်ငံရဲတပ်ဖွဲ့ကနေပြီးတော့ပေါ့နော်ဒီပြေးခုံပြင်းပြန်ပွဲဖွင့်ပွဲခန္ဓာကျင်းပပြုလုပ်မယ့်အစီအစဉ်များနဲ့ပတ်သက်ပြီးတော့လည်းသိချင်ပါရဲ့ခင်ဗျာ။ဟိုပြိုင်ပွဲကိုဟိုဇန်နဝါရီလ29 28 29 3ရက်ကျင်းပမှာပါ။အဲ့လိုကျင်းပတဲ့ခါမှာ29ရက်နဲ့28ရက်နေ့နှစ်ရက်မှာတော့ပွဲစဉ်25ပွဲကိုပထမအဆုံးနေ့29ရက်နေ့မှာကျင်းပမယ်။ဒုတိယနေ့မှာပွဲစဉ်24ပွဲကိုကျင်းပပြီးနောက်ဆုံးနေ့မှာပွဲစဉ်6ပွဲကိုကျင်းပပါမယ်။နောက်ဆုံးနေ့ကတော့ဖွင့်ပွဲပိတ်ပွဲတစ်ခါတည်းလုပ်တာပေါ့နော်။ရှေဟူစွာအမျိုးသားအလျားခုံဘိုးလူပွဲစဉ်အတွက်ပြိုင်ပွဲဝင်များမှကြိုးစားရှင်ပြိုင်ခဲ့ကြပါတယ်။အဲ့နော်အမျိုးသားမီတာတစ်တောင်းအပြေးပြိုင်ပွဲဘိုးလူပွဲစဉ်များကိုကျင်းပပြုလုပ်ခဲ့ကြပြီးပြိုင်ပွဲဝင်များကရွှေတစိစုရရှိရန်အတွက်ကြိုးစားရှင်ပြိုင်ခဲ့ကြပါတယ်မြန်မာနိုင်ငံရဲတပ်ဖွဲ့မှကျင်းပပြုလုပ်တဲ့ပြေးခုံပြေးပြိုင်ပွဲမှာအကဲဖြတ်အမှတ်ပေးတိုင်းလူကြီးတူကိုလည်းတွေ့ဆုံမေးမြန်းပြခဲ့ပါတယ်ခင်ဗျာ။ကျွန်တော်နာမည်ကိုကိုနိုင်ပါကျွန်တော်မြန်မာနိုင်ငံရဲတပ်ဖွဲ့ဌာနချုပ်ကပါကျွန်တော်ပြေးခုံပြေးမှာအခုံတိုင်ချုပ်တာဝန်ယူထားပါတယ်ကျွန်တော်တို့ရဲတပ်ဖွဲ့အနေနဲ့ပေါ့နော်ပြေးခုံပြေးဆိုတာကတော့
อากาศนี่ส่งผลเนาะปีนี้เลยไปเลยคนนี้เลยไปเลยปีต่อเลยไปเลยถ้าขณะกูยังจะขายมือเปล่าบางตัวอันนี้ไปรู้ตัวเดียวผมมีตัวเดียวรู้เลยอากาศนี้จะมีอะไรไปเลยไออากาศนี้เดียวจะโน้ตพ่อเนี่ยก็จะเป็นกูจะมาจะขายมือเนี่ยตลอดกลางเนี่ยอะไรอย่างนี้ทั้งหมดไปเลยจะโน้ตกูดีเยอะจังเลยเนาะแม้บีซีมีอะไรจะโน้ตยี่มันอะไรเงี้ยเบี้ยคงไม่พอจะว่าเช่าเมื่อไหร่คงในปีเดียวสี่เดือนนี่สิไอ้สี่เดือนนี่ได้ยังไม่จะมาแล้วไปเลย
ကျွန်တော်ကတော့ခုကတော့များသောအဖြစ်အကုန်လုံးကအနေကျလေးနေနေရှိတယ်အကုန်လုံးကဒီပြိုင်မွေးကိုခုကြမှာလာပြိုင်နေပုံနဲ့လို့တွေ့ရတယ်တချို့တိုက်တဖို့ဝင်နေရအနည်းဆုံးကတော့ဒီလိုပြိုင်မွေးဝင်မှုဆိုရင်နှစ်လသုံးလလောက်၄ကျင်းမိမှလာပြိုင်ပုံပြီးဆင်းပြင်မယ်လို့ထင်တယ်ကျွန်တော် ဆက်လက်ပြီးအမျိုးသားတန်လုံးပြေဘိုလူပွဲစဉ်များအမျိုးသားနှင့်အမျိုးသမီးမီတာ၈၀၀အပြေးပြိုင်ပွဲများအမျိုးသားမီတာ၃၀၀တားစီကျော်ဘိုလူပွဲများနှင့်အမျိုးသားမီတာ၂၀၀လူရွေးပွဲများကိုအသီးသီးဆက်လက်ကျင်းပပြုလုပ်ခဲ့ကြပါသည်။ အဲ့နောက်မှာတော့ပြေးခုံပြေးပြိုင်ပွဲအသီးသီးမှာပါဝင်ရှင်ပြိုင်ခဲ့ကြတဲ့စုရပြိုင်ပွဲဝင်များအတွက်စုချင်းမြင်ပွဲအခမ်းအနားကိုကျင်းပပြုလုပ်ခဲ့ပါတယ်။အမျိုးသားတန်လုံးပြေးဘောလုံးပွဲစဉ်မှာရွှေတစိမ့်စုရရှိတဲ့ပြိုင်ပွဲဝင်ကိုလည်းတွေ့ဆုံမေးမြန်းပစ်ခဲ့ပါတယ်ခင်ဗျာ။ကျွန်တော်နာမည်ကတော့တိန့်သုံးရုပ်ဖြစ်ပါတယ်။ဝင်ရောက်ရှင်ပြိုင်တဲ့ဌာနကတော့ဌာန
ပြီးတော့ပြည်စင်မှုတွေလောက်ရတာပေါ့နော်အဲ့တွေကိုဒီရွှေရအောင်ပေါ့အများကြီးကြိုးစားခဲ့ရတာပေါ့ကြိုးတင်မှုတွေဆိုပြီးတော့ဒီကြိုက်ခံကွင်းမှာပေါ့နော်တလကြိုးတင်ထွင်းနီလာဆင်းတယ်ပေါ့ကမ်းသွင်းပြီးပေါ့နော်ဒါပြီးတော့ဆင်းတယ်ဆရာတွေနဲ့တိချာပေါ့လေးလာတင်ယူပြီးတော့ပေါ့နော်ရွှေရဖို့အတွက်ကိုအများကြီးအကျိုးသားတော့ခဲ့ရတာပေါ့ရွှေစိတ်ရဖို့အတွက်အရန်အတိုင်းမသိဝမ်းသာပေါ့ပ
ပြည်သူများခင်ဗျာဒီကနေ့တင်ဆက်ပေးခဲ့တဲ့ရန်ကုန်မြို့ကြိုက်ကစံအားကစားကွင်းမှာကျင်းပပြုလုပ်တဲ့မြန်မာနိုင်ငံရဲတပ်ဖွဲ့29ချိန်မြောက်ရဲချုပ်တခွန်ဆိုင်တိုင်းပြေးခုံပြေးပြိုင်ပွဲမြင်ကွင်းများကိုပြည်သူများကြည့်ရှုနိုင်စေဖို့အတွက်အခုလိုပဲရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာကြည့်ရှုအားပေးတဲ့ပြည်သူများအားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ